ခုပြောရမှာကတော့လေထုံးသားဘဝကနေတတိပြည်ပြီးတော့မြန်မာနိုင်ငံမှာပထမအုပ်စုဗန်လုပ်ငန်းလုပ်ခဲ့တဲ့ရေဦးရေကျော်သူအကြောင်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်မှာမွေးဖွားခဲ့ပေမဲ့မြန်မာနိုင်ငံသားဖြစ်လာခဲ့တဲ့ဦးရေကျော်သူကချမ်းသာလာချိန်မှာသူလေသူသားဘွားတို့ကအသုံးပြုခဲ့တဲ့လော့သက်ကိုရွှေချပြီးတော့အိမ်မှာချိတ်ဆွဲထားတဲ့ဦးရဲ့ကျော်သူလူလာပထမအလုပ်လေသူသားဖြစ်တော့လေအလုံးရှင်တတိယကကြိုက်နေတဲ့ပြီးတော့သူသမီးနဲ့လက်ထပ်ပိတ်ခံရတဲ့ဦးရဲ့ကျော်သူမြန်မာနိုင်ငံမှာဘာလုပ်ငန်းပထမအုပ်စုပြုလုပ်တဲ့ဦးရဲ့ကျော်သူကြောင့်ဖော်ပြမှာဖြစ်ပါတယ်။ဗန်တတိယဦးရဲ့ကျော်သူကို1833ခုနှစ်ဒီဇင်ဘာ5ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံပန်ဝါမြို့အနီးရပဲဒလီကျေးမှာမွေးဖပါရတယ်။အဖခင်ဖြစ်တဲ့ရခိုင်တိုင်းရင်းသားဦးဒူးအောင်ကျွဲဖြစ်ပြီးတော့ညီကို၄ဦးရှိပါတယ်။အရွယ်ရောက်လာတဲ့အချိန်မှာတော့ဇာတိဖြစ်တဲ့ရခိုင်မင်းနဲ့စစ်တွေကိုအလုရှာတော့ဖြစ်ပါတယ်။ဒါပေမဲ့သူ့အကိုဖြစ်သူကသူ့မိဘများနဲ့ပြန်သွားတယ်လို့သူကတယောက်တည်းပဲအလုရှာခဲ့ပါတယ်။ဘာသာအလုကတော့စစ်တွေမျိုးကကန္တကာတတိယဦးတန်ချီမှာကိုရောင်းကိုရဲလှီမှာလီထူသာလုပ်ကင်ခဲ့ပါတယ်။ယူသားမှုစူးစမ်းမှုအမျော်အမြင်ရှိမှုတို့ကြောင့်တတိယကြီးဟာသူ့ရဲ့သမီးဖြစ်သူမှအတန်တန်ဖြူနဲ့လက်ထပ်ပေးခဲ့ပါတယ်။သူ့ရဲ့အလုရှင်နဲ့အိမ်တော်ကြပြီးတော့လက်ထပ်ပွဲမှာရရှိခဲ့တဲ့မစ္စတာလက်ဖွဲ့ရတနာရွှေငွေများကိုလည်းရောက်ကမှဖြစ်သူအလုံးမှာပြန်ရည်တည်လိုက်ပါတယ်။ဒီနောက်အလုပ်များစွာလုပ်ကင်ခဲ့ပါတယ်။တင်လုပ်ငန်း၊စည်းရွက်လုပ်ငန်း၊ပင်လယ်ဦးလီတံပါန်များမြက်သည်ဝယ်ယူခြင်းလုပ်ငန်း၊မြေရိုင်းဝယ်ယူပြီးတော့မြုပ်နှံမှုလုပ်ငန်း၊မြေငါလုပ်ငန်း၊စံစဘာရောင်းဝယ်၊ဂျိုင်းတောင်ဂျိုင်းဝယ်ရောင်းဝယ်ခြင်းစသည်တို့ပြုလုပ်ငန်းစုံအောင်ပြုလုပ်ခဲ့ပဲ။ဒီအတွက်ကြောင့်သူခေတ်သူကရခိုင်ပြည်နယ်စစ်သွေးမှာချမ်းသာဆုံးလုပ်ငန်းရှင်တစ်ယောက်ဖြစ်ခဲ့ပါတယ်။ဦးရဲကျော်သူရဲ့ဦးရဲကျော်သူ and company limited ဆိုပြီးတော့စပါးလုပ်ငန်းလုပ်ငန်းများလုပ်ကင်ရမှာအငွေထုတ်ငွေကိုချက်လက်မှတ်စနစ်နဲ့ငွေချေခြင်းရွှေပေါင်းမြေပေါင်းလက်ခံခြင်းပြုလုပ်ခဲ့တဲ့အတွက်ကြောင့်မြန်မာနိုင်ငံပထမအုပ်စုဗန်လုပ်ငန်းရှင်ဖြစ်သတ်မှတ်ခဲ့ပါတယ်။ဒီဗန်လုပ်ငန်းဟာ1910လောက်မှာယင်းဤမြို့နယ်ကို UB ငွေတန်းတရာလောက်ရှိတယ်လို့ဆိုပါတယ်။ဒုတိယဗန်လုပ်ငန်းကတော့1926မှာမန္တလေးမြို့မှာအပွင့်လွတ်တဲ့ BBOE ဘဏ်ဖြစ်ပါတယ်။သူကတော့ဦးရဲကျော်သူရဲ့ကျေးဘွားချမ်းသာတဲ့ဂုဏ်သတင်းကြောင့်အိန္ဒိယအစိုးရသူ့ကိုဖိတ်ကြားပြီးတော့အိန္ဒိယတတိယမြောက်ချင်းမြင့်တဲ့တတိယဘွဲ့နဲ့ချက်တည်ဆောင်ရွှေစလေရတစိုက်ကိုချင်းမြင့်ခဲ့ပါတယ်။ဗြိတိရှ်မြန်မာပြည်ကော်မရှင်နာလည်းအကြံပေးဗုဒ္ဓဖွဲ့ဝင်ဖြစ်လဲပါဝင်ဆောင်ရွက်ခဲ့ရပါတယ်။အလူဒါနအသာနိုင်ဆိုင်ရာအများအနေဖြင့်ထင်ရှားရတဲ့ကြောက်တော်မှာရှိတဲ့မဟာမုနိဖျားသိမ့်တော်တဆောင်းကြီးနဲ့ကြီးစင်းလူတော်ကြီးကိုတိဆောက်လူတန်းခဲ့ပါလေ။ထိုချင်းဆိုင်ရာထင်ရှားတဲ့လေဒီဆရာတော်ကြီးကိုလည်းစစ်တွေမျိုးကိုပင့်ပြီးတော့တရားပွဲများကျင်းပခဲ့ပါလေ။ထို့အတူပဲစစ်တွေစည်းရုံးကြီးမှလည်းအမျိုးသမီးသားဖွားဆောင်ကိုဆောက်လူလူတန်းခဲ့ပါလေ။ဒီနောက်ကမှာတော့ဦးရဲကျော်သူအကြောင်းအမိသွင်းတဲ့ဘုန်းကြီးကျောင်းကိုလည်းဆောက်လူလူတန်းခဲ့ပါလေ။ဦးရဲကျော်သူကသားသမီး6ဦးထွန်းကားခဲ့ပြီးတော့ထင်ရှားတဲ့သားသမီးရတော့ဦးချန်ထွန်းဖြစ်ပါတယ်။သူကဥပဒေပညာရှင်တူဖြစ်ခဲ့တဲ့အတွက်ဖြစ်ပါတယ်။တခြားသောသားများဖြစ်တဲ့ဦးရွှေသားဦးရွှေပဲဦးသာဇံတို့လည်းအင်္ဂလန်ကိုပြုစေလွတ်ပြီးတော့ဥပဒေပညာများသင်ကြားစေခဲ့ပါတယ်။ဦးရဲကျော်သူကအသက်89နှစ်အကွယ်လွန်ပြီးနောက်မှာလည်းသူ့ဤသားသူဖြစ်သူဦးရွှေသားက1924ဝန်းကျင်လောက်မှာတရားဝင်ပန်းဖြစ်စနစ်ကျတည်ထောင်ခဲ့တဲ့မတ်တန်တန်ဖြူအန်လီမိတက်ဆိုပြီးတော့ခွဲခြားတည်ထောင်ခဲ့ပါတယ်။ထိုစဉ်ကလည်းပန်းရှင်ချင်းတိကလာများအချားမျိုးများမှာပန်းများဖွင့်လှစ်နိုင်ခဲ့တော့လေစစ်တွေမျိုးမှာတော့ဦးရဲကျော်သူရဲ့ထင်ရှားကြော်ကြားမှုဩဇာအာဏာကြောင့်ချင်းတိကလာတွေဟာစစ်တွေမျိုးမှာတော့ပန်းဖွင့်နိုင်ခြင်းမရှိခဲ့တဲ့ထူးခြားချက်တစ်ခုဖြစ်ခဲ့ပါတယ်။ဦးရဲကျော်သူကသူလီသူသားဘွားအသုံးပြုခဲ့တဲ့လော်သက်ကိုရွှေချပြီးအိမ်မှာချိတ်ဆွဲသားသူဖြစ်တယ်လို့မနက်၄နာရီကျော်လစအိမ်ကထပြီးတော့လက်ဆွဲမိအိမ်ကတပည့်လီတယောက်နဲ့အတူမြို့ကိုလှည့်ပြီးတော့အယံသားတို့ရွာသားတို့ထွားကြလို့ရေထဲမှာငွေတွေမျောနေပြီးဆဲယူကြလို့ဆိုပြီးဆော်အုပ်လို့ရှိတဲ့
ထူးခြားချက်တစ်ခုစုဦးတည်တွင်စီးပွားရေးလုပ်ငန်းရှင်တို့လည်းဖြစ်ပါတယ်။